မီကိုရိုတဲမဲ့ဟိုတယ်ကိုရောက်ရှိနေပါပြီဒီနေ့ညမန်လေးမှာတဲမဲ့ကဲတဲမဲ့အခန်းလေးကိုတွားကြည့်မယ်နော်ချစ်ဆုံးလေးကတော့ခရီးမထွက်တာကြပြီခုမှခရီးပြန်ထွက်ကလို့ပြောနေပါတယ်ရှင်ဝါဟိုတယ်ခန်းထဲမှာပြင်ဆင်ထားတာလေးတွေကချစ်စရာလေးတွေပါအေးရခင်းလေးတွေနဲ့နေရာမှာရှိတဲ့ကျွေးပြားပချီကားလေးတွေကအရန်ကိုချစ်စရာကောင်းပါတယ်ရှင်ကိုတဲမဲ့ဟိုတယ်ခန်းထဲမှာဘာတွေရှိသေးလဲဆိုတော့အချစ်ဆုံးလေးနဲ့လိုက်ပြီးဆက်စုလိုက်ပါအောင်မရှင်လိုက်ကြည့်ပေးပါအောင်နော်ရေချိုးခန်းလည်းရှယ်ပဲချစ်ဆုံးလေးကတော့ပြောနေတယ်သူကြိုက်တဲ့ရေချိုးခန်းရဲ့သူကြိုက်တဲ့အိပ်ယာလေးရဲ့ဆိုတော့ရင်းတဲ့တိုင်းမှာပဲချစ်ဆုံးလေးမောပြီးအိပ်ပျော်သွားပါပြီမိကိုတို့လည်းမနေ့ကျရင်ခီးစားမှာဖြစ်တဲ့အတွက်ခုနိုင်ပါမနေ့ကျရင်ပြန်တွေ့မယ်နော်မော်လီပါကဲဒီနေ့မနေ့တော့မိကိုတို့ breakfast စားဖို့အတွက်မိကိုတို့တဲတဲ့ဟိုတယ်ရဲ့အပေါ်ဆုံးထပ်မှာ breakfast လာစားတာဖြစ်ပါတယ်ဘယ်နေရာလေးမှာစားရင်ကောင်းလဲဆိုတာအခုတော့နေရာရွေးနေပါတယ်ရှုခင်းလေးတွေကြည့်မယ်ရာသီဥတုကတော့မြင်တဲ့အတိုင်းပဲမိုးရီအုပ်နေတယ်မိုးရွာမှလည်းကြောက်တဲ့အတွက်တသားကတော့သူကြိုက်တဲ့နေရာလေးကိုရွေးနေပါတယ်ရှင်ချစ်ဆုံးလေးကရှုခင်းကိုသူကအပြင်ကနေကြည့်ချင်တဲ့အတွက်အပြင်မှာဝရဏလေးတစ်ခုရှိပါတယ်အဲ့ဒီမှာသွားစားပါမယ်လောလောဆယ်ကိုစားမယ့်ဟာလေးကိုဘူဘေးပုံစံလေးနဲ့ကိုကြိုက်တာလေးတွေထည့်ပါမယ်ရှင်စားစရာလေးတွေကတော့အစုံပဲเนาะ breakfast ဆိုတော့ကုန်နိုင်တဲ့လောက်ကိုယူတာအကောင်းဆုံးပါပဲမိကတော့ကြိုက်တာလည်းအများကြီးရှိတယ်နည်းနည်းချင်းစီစားမယ်လိုက်ကြည့်ပါဦးbreakfast စားဖို့အတွက်မုတ်တီကလည်းအများကြီးပဲဘာတွေစားလို့စားရမှန်းတော့မသိပါဘူးဒီမုတ်ကလေးကဘာမုတ်ကလေးလည်းမသိဘူးတော့ခရမ်းရောင်လေးနဲ့ချစ်စရာလေးခရီးဆက်အောင်ပါဆိုတော့ဘိုက်ပြအောင်သမင်းကြော်စားမယ်ပြီးရင်အချိုပွဲတွေစားမယ်စောစောကတွေ့ခဲ့တဲ့ပါမုတ်ပေါ်မှာခရမ်းရောင်လေးတွေဘာလေးလည်းမသိဘူးအဲ့ဒါစားမယ်နော်ကော်ဖီရဲ့အိုင်မုတ်ကလေးရဲ့စားပါမယ်ချစ်ဆုံးလေးကတော့ဆွဲနေပါပြီပြီးရင်ခီးဆက်ပါမယ် breakfast စားရင်လည်းမန္တလေးမြို့ရဲ့အလှတရားကြီးကိုတူတူခန်းစားကြမယ်နော်မန္တလေးမြို့ကနေချစ်စရာကောင်းတဲ့အေးချမ်းတဲ့မြို့လေးတစ်မြို့ကိုအလဲသွားမှာဖြစ်ပါတယ်လိုက်ကြည့်ပေးပါအောင်နော်အဲ့ဒီမြို့လေးကပြည်ဦးလွင်မြို့လေးပဲဖြစ်ပါတယ်ကဲအခုကတော့ပြည်ဦးလွင်ကိုသွားနေပါပြီရာသီဥတုကမန္တလေးမှာတော့ပူတယ်ပြည်ဦးလွင်ရောက်သွားတော့ပြည်ဦးလွင်ရဲ့မြို့လေးကအေးချမ်းသာရတယ်ရာသီဥတုကနေလို့ကောင်းတယ်မိကိုကတော့ကြိုက်ပါတယ်ပြည်ဦးလွင်ရဲ့ရာသီဥတုသဘာဝလေးကိုတောင်တက်လမ်းလေးမှာဆိုင်လေးတွေတွေ့တော့မေးကြည့်တော့ဒါ view point နဲ့ coffee တောက်တဲ့နေရာရှုခင်းလေးတွေလည်းရမ်းလာပါတယ် coffee တောက်ဖို့အတွက်ခဏနားပါပဲရှင်အေဂျင့်လာရဲ့ရှမ်းပြည်တောင်တန်းဒေသကြီးရဲ့ရှုခင်းတွေကိုကြည့်မယ် coffee တောက်မယ်တောင်ပေါ်ကနေပြီးတော့မိကိုတို့စောစောကတက်လာတဲ့လမ်းရွတ်တစ်လျှောက်တောင်တန်းမှာရှိတဲ့ကားလမ်းလေးကိုမြင်တွေ့နေရပါတယ်။အရန်က
ကိုအေးချမ်းသာရပါတယ်ချစ်ဆုံးလေးကတော့ကော်ဖီတောက်ဖို့အတွက်နေရာယူနေပါပြီသူက view point မှာခံစားနေဆန်းသွားပါတယ်ပြင်းဝင်ကော်ပီရလေအရင်တောက်လို့ကောင်းတယ်ပြီးတော့လေတစ်ဖက်ကိုအများကြီးပဲ2ယောက်3ယောက်တောက်လို့ရတယ်တိလားဒီကတော့မကုန်ပါဘူးနည်းနည်းချင်းတီတောက်ပါတယ်ကဲရှုကင်းလေးတွေကိုကြည့်ပါမယ်ချစ်တဲ့တော့ပြုတ်ကြမှာကြောက်နေပါတယ်တာမီနေရပဲများတယ်တပုံရိုက်တယ်တသားကတော့ကြောက်လားဆိုတော့ပြုတ်ကြမှာကြောက်လို့ထိုင်ကုန်မှာပဲပြန်ထိုင်နေပါတယ်ဒီကတော့ရှာသူလို့တဘာဝရှုကင်းလေးတွေကိုနည်းနည်းလိုက်ကြည့်ပါဦးမယ်။စိုက်ကန်းလေးတွေကချစ်စရာလေးတွေဝကြည့်တီကြည့်လိုက်ကြည့်မယ်။ဒါကတော့မီကိုရိုပဲတောက်တဲ့ကော်ဖီဆိုင်မှာအရင်တောက်လို့ကောင်းပါတယ်။ရှာသူဦးကတော့မိုးလေးအုပ်လေးဖြစ်နေတဲ့ကဲပြင်းဝင်မျိုးတို့အမြန်တော့ပါမယ်။ဒီနေ့တနေ့တာပြင်းဝင်မျိုးကိုရှောက်လဲမယ်။ချစ်စရာကောင်းတဲ့ပြင်းဝင်မြို့လေးကိုရောက်ပါပြီပြင်းဝင်မြို့လေးကလေရာသီဥတုနဲ့အလိုက်ဆိုင်ငန်းလေးတွေလည်းချစ်စရာလေးတွေအိမ်လေးတွေကလည်းချစ်စရာလေးတွေအခုမီကိုတို့ကကန်တော်ကြီးဥယျာဉ်ထဲကိုသွားပါမယ်ကန်တော်ကြီးဥယျာဉ်ထဲမှာလမ်းလျှောက်ပြီးလဲရမယ်ဆိုတော့လမ်းလျှောက်နိုင်ဖို့အတွက်နေ့ခင်းရလဲတနားရီထိုးနေပြီထမင်းစားနားမဲ့ဆိုင်လေးကိုတွေ့ပါပြီဆိုင်လေးနာမည်တူတူထမင်းဆိုင်လေးပါအဲ့ဒီဆိုင်လေးမှာမိသားစုတွေထမင်းဝင်စားပါတယ်ဟင်းနီကတော့မြင်းတဲ့အတိုင်းပါပဲစုံလင်စွာနဲ့ငပိရီတွန်းစရာနဲ့ထမင်းစားမယ်အားဖြစ်မယ်ပြီးရင်ကန်တော်ကြီးဥယျာဉ်ထဲကိုသွားမယ်ကန်တော်ကြီးဥယျာဉ်သွားဖို့လမ်းပြောင်းနေတယ်မိကိုတို့ GPS ညွှန်တဲ့တိုင်သွားတာလမ်းတွေကမတွေ့ပါဘူးမျက်စိလည်နေတဲ့အတွက်ကန်တော်ကြီးဥယျာဉ်မသွားတော့ပါဘူးပွဲကောက်ရေတကုံဘက်ကိုသွားပါမယ်အခုရောက်ရှိနေတာကတော့ပြင်းဝင်မြို့ရဲ့အထင်ကြီးဖြစ်တဲ့နိုင်စင်ကြီးရှိမှရောက်ရှိနေပါပြီပွဲကောက်ရေတကုံကိုရောက်ပါပြီရှင်ဝင်ကြီးက4000ပေးရပါတယ်အခုမှန်တရားရှိတဲ့ရေတကွန်နာစီကိုသွားနေတာပါအဲ့ဒီရောက်လို့ရှိရင်လည်းဝင်ကြီးကထပ်ပြီးပေးရပါတယ်မှန်တရားပေါ်လျှောက်တဲ့အခုလိုခြေစွပ်လေးတွေပေးပါတယ်မိကိုကတော့ဒါကိုဘယ်လိုဆိုရမှန်းမသိလို့နားမလည်လို့သိချသွားမိပါတယ်ဖက်နှက်ပေါ်မှာတစ်ခါတဲ့ခြေစွပ်ဆိုရမှာပါဘာဖြစ်လို့လဲဆိုတော့ကြောက်စလစ်ခဲတွေပါရင်ချော်လဲမှာဆိုလို့ပါရှင်ဖက်နှက်တက်တဲ့ mask ပါအခုလိုမျိုးလေးဆိုရမှာပါဖွယ်သားတွေတက်ညီလက်ညီနဲ့လမ်းလျှောက်တော့မှာဖြစ်ပါတယ်သူတို့ကတော့အဆင်ပြေတယ်မီကိုကတော့လမ်းလျှောက်ဖို့လည်းနည်းကြောက်နေပါတယ်ကိုတွေနဲ့တူတူလျှောက်တဲ့အဖွဲဟိုးတော့ရောက်သွားပြီကိုကမလျှောက်ရဲဘူးမလာတော့ဘူးဒီကနေပဲနဲ့ပြန်တော့မယ်မရဘူးတဲ့ဒီလမ်းကနေပြန်ထွက်တဲ့လမ်းကိုလျှောက်မှရမယ်ဆိုလို့ရဲရဲဘုံဘုံနဲ့မှန်တရားပေါ်တတိရှိရှိနဲ့လျှောက်ခဲ့ပါတယ်ရှင်အိုးမှန်တရားကလည်းအရှိကြီးပဲရှောင်းရင်နဲ့ခလဲနားနဲ့ကြောင်မှန်ပြီးခွန်းဆိုနည်းနည်းတော့ကြောက်မိပါတယ်ဘယ်ရမလဲမျက်စိကိုအပေါ်မော့ပြီးတော့ရှောက်ချလိုက်တာရောက်သွားပါပြီဥယျာဉ်ထဲမှာရှေ့တုန်းကလိုင်းကားပုံစံလေးတွေရှိပါတယ်ဒါကအရင်တော့ချစ်ကားလေးတွေပေါ့နော်ချစ်ဆုံးလေးကမမြင်ဘူးတော့သူကိုယ်တိုင်ချစ်ကားတက်မောင်းနေပါတယ်ကားဆရာကြီးချစ်ကားနဲ့လိုက်ဖို့ပေးပါလမ်းမလျှောက်နိုင်လို့မောနေလို့ဖြည်းဖြည်းမောင်းနော်လိုက်မလားဘယ်သူလိုက်မလဲဝါ
ကောင်းကင်မှာလည်းကေဘယ်ကားကြီးရှိတယ်ကိုကတော့မစီးရဲလို့တတကိုလည်းညှိုးထိုးပြတယ်တတကသူလည်းမစီးရဲပါဘူးဟိုးမှာစင်စကန်တွေ့တယ်ကဲစင်လေးတွေနောက်တော့ကြည့်မယ်နော်ချစ်ဆုံးလေးကလမ်းမှာတောင်တက်တောင်ဆင်းခွေတွေကများတော့ကားမှုလို့သူကအခုသူ့ကိုအစာကြည့်စည်းလေးတိုက်ထားပါတယ်လမ်းမှာလည်းသူကကော်ဖီတောက်လာတာလေကဲဆင်လေးတွေရှိတဲ့နားကိုသွားပြီးတော့ဆင်လေးတွေတော့ကြည့်မယ်အစာကျွတ်မယ်အစာတောင်းတဲ့ပုံလေးကချစ်စရာလေးနော်ကြည့်ပါဦးကဲသူတို့အစာတောင်းဝကြည့်မယ်သူတို့ရဲ့အစာကပြောင်းမှုရဲ့ကျင်ရည်ပါလေလေတော့ပြောင်းမှုပဲစားတယ်ကြံအောင်တိမ့်ထားတယ်ကေဘယ်ကားတွေကတော့ကြောက်လို့မရှိတော့ပါဘူး။ဗန်းညံထဲမှာရှိရဲ့အလှလေးကိုလိုက်ကြည့်ပါမယ်။ဗန်းညံထဲမှာအယုတ်တွေအများကြီးပဲဟိုဘက်ချမ်းမှာဒိုင်နိုဆောအယုတ်ကြီးတွေရှိတယ်ဒီဘက်ချမ်းမှာကတော့ဘတ်စမန်ယုတ်ကလေးတွေဟောဒီမှာမြင်တွေ့ရတယ်ဒီကဲမင်းသမီးကားရဲ့နှင်းနူသားလေးပါချစ်တုံးလေးကအမွေစိန်အိမ်ထဲကိုသွားလည်နေပါတယ်ချစ်စရာကောင်းတဲ့အိမ်လေးပါကဲမိကိုလည်းထဲမှာပါတယ်ရှိမလဲအမွေစိန်ပါတယ်မွေထားလဲခဏလောက်ဝင်ကြည့်ရအောင်နော်ဒါကအမွေစိန်နဲ့ဝက်ဝင်တို့နေတဲ့အိမ်လေးပါချစ်စရာလေးပါနော်ဒီစိန်လေးမှွေထားတာဘာမှမရှိပါဘူးရှင်ဟိုးမရမ်းလာတဲ့ပန်းကင်းကြီးကဲတွားကြည့်မယ် let's go လိုက်ခဲ့ပါဦးကန်တော်ကြီးဥယျာဉ်ထဲကိုမရောက်ပြင်မဲ့အခုပွဲကောက်ရီတကွန်မှာလည်းအရန်လှပတဲ့ပန်းကင်းကြီးတွေရှိပါတယ်ဒီမှာညီနေရတာတော့စပိန်ကိုပန်းလေးတွေနဲ့အလှဆင်ထားတာပါမိကိုကပြင်ဦးလွင်ရဲ့အေးစိမ့်စိမ့်ရန်သူဥရုလေးကိုကြိုက်တယ်သဘောကျတယ်ပြီးတော့နေလို့လည်းကောင်းတယ်ဒီမှာရှိတဲ့ပန်းကင်းကြီးတွေရဲ့ပန်းပွင့်လေးတွေအရန်လှတယ်ပန်းချန်ထဲမှာအမ်ပလက်ဖူးပန်လည်းရှိပါတယ်အမ်ပလက်ဖွဲ့တွေတချင်းဆိုနေကြပါတယ်သူတို့တချင်းဆိုတာမြင်တော့ကိုလည်းတချင်းဆိုခြင်းစိတ်ပေါက်သွားပါတယ်အမ်ပလက်ဆိုနေကြတဲ့အခုရီမတွေကလည်းအတန်ကောင်းပါတယ်တီးတဲ့ပလီယာဖွဲ့တွေလည်းကောင်းပါတယ်ဒီထဲမှာလည်းရှေးဟောင်းကားလေးတွေကိုအလှဆင်ထားတာလေးတွေကချစ်စရာလေးတွေပါချစ်တဲ့တော့မောင်းတဲ့ရထလုံးလေးကိုစီးလိုက်ပါအောင်မယ်ရှင်။ပွဲကောက်ရီတကူနဲ့ကပန်းဥယျာဉ်ထဲမှာချစ်စရာကောင်းတဲ့ရထလုံးလေးတွေရဲ့အိမ်လေးတွေရဲ့အရှုပ်ကလေးတွေရဲ့အများကြီးအလှဆင်ထားပါတယ်။ဓာတ်ပုံရိုက်လို့လည်းမကုန်ပါဘူး။ဓာတ်ပုံဗီဒီယိုရိုက်လို့လည်းမဝပါဘူးရှင်။ရာသီဥတုကတော့မိုးလေးအုပ်တုပ်တုပ်နဲ့ပန်းဥယျာဉ်ထဲမှာရှောက်တယ်လို့ကောင်းပါတယ်။မိကိုတို့သွားတဲ့အချိန်ကာလမိုးတွင်းဘက်ဆိုတော့မိုးရွာမှာတော့စိုးရင်မိတာတော့အမှန်ပါပဲ။ဗီဒီယိုရိုက်နေတဲ့ဖုန်းဝါကုံဝါမှာဆိုလို့ပါဝါဘန့်ကိုလည်းလက်မှာကိုယ်နဲ့မကွာစောင့်ထားရပါတယ်ရှင်။ချစ်စရာကောင်းပြီးမှော်ဆန်တဲ့အိမ်လေးထဲမှာပါတယ်ရှိမလဲဝင်ပြီးဆက်စီမယ်နော်။အိုးချစ်တဲ့တုံးလေးချော်လဲသွားပြီအဖွက်အဖွက် In every moment my love will be tempted we're still forever always every ပွဲကောက်ရီတကွန်ထဲမှာလဲစရာပတ်စရာနေရာတွေကတော့အများကြီးပါပဲဒီကိုတို့ကတော့နေရာဆောင်အောင်မရောက်ခဲ့ပါဘူးခရီးဆက်စရာလေးရှိလို့ပြန်ပါပြီရှင်မိကိုရဲ့ခရီးကဘလော့လေးကိုကြည့်ရှုပေးတဲ့ချစ်မိတ်ဆွေအားလုံးမင်္ဂလာ